ရစီတာဖြောက်မတော်သူတို့သည်ဗမ်းမြောက်၍ဖျားသခင်ရှေ့တော်မှာရှင်လန်းသောစိတ်နှင့်အလွန်ဗမ်းမြောက်ဝမ်းသာကြပါစေတော်ကိုတော်မြတ်၌ဝမ်းမြောက်ကြလေဝမ်းမြောက်